မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိတိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ဂရနီပြည်ဖရူဆိုမြို့နယ်နောက်ဘက်ခြမ်းကကျေးရွာတွေတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့ရှစ်နှစ်အရွယ်စစ်ဘေးရှောင်ကလေးငယ်တယောက်ထိမှန်သေဆုံးသွားပါတယ်။စကိုင်းတိုင်းဒေသကြီးကလေးမျိုးအနောက်တောင်ဘက်စကန့်ရွာကမြေဖွားနှစ်ယောက်ကိုတော့စစ်ကောင်စီတပ်ဖွဲ့တွေကတပ်ဖြတ်ပြီးနေအိမ်နဲ့အတူမိရှုတပ်ဖြတ်သွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့စံတအိတ်ကိုကြက်လေးသိန်းလောက်အထိဈေးတက်သွားရတဲ့ဂရနီပြည်မော်ချီဒေသမှာဘာတွေဖြစ်နေတယ်လဲဆိုရနဲ့မြန်မာနိုင်ငံမှာလက်ဆင့်မီပြတ်တောက်မှုဘလောက်ထိစိုးနေပြီလဲ။ဘာကြောင့်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကရင်နီပြည်ဖရူဆိုမြို့နယ်နောက်ဘက်ချမ်းကကြေးရွာထဲကိုစစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်လို့အသက်ရှင်နှစ်အရွယ်စစ်ဘေးရှောင်ကလေးငယ်တဦးထိမှန်သေဆုံးသွားပါတယ်။အောက်တိုဘာလ9ရက်နေ့မနေ့ကမွန်းလွဲ 10:20 မိနစ်မှာစစ်ကောင်စီပြစ်ခတ်တဲ့လည်းနဲ့ကြီးကြားရောက်ပေါက်ကွဲလို့စော့ကစားနေတဲ့ကလေးငယ်ယောက်ျားလေးတဦးသေဆုံးခဲ့ရတာပါ။လည်းနဲ့ကြီးကြီးစာထိမှန်တဲ့ကလေးရဲ့မိသားစုဝင်9ယောက်ရှိပြီးသူတို့ကတော့ဖရူဆိုမြို့ပေါ်ကစစ်ဘေးရှောင်လာကြတဲ့သူတွေဖြစ်ပါတယ်။လက်ရှိမှာသူတို့တွေဟာစာဝတ်နဲ့ရေအပါဝင်အကူအညီတွေလည်းလိုအပ်နေပါတယ်။အဲ့ဒီကြေးရွာမှာလည်းနဲ့ကြီးနှလုံးကြောက်ရောက်ပောက်ကွဲခဲ့တာဖြစ်ပြီးနေနှလုံးလည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ဒေသခံနဲ့စစ်ပေးရှောင်တွေနေထိုင်တဲ့ကြေးရွာတွေဖြစ်ပြီးအခုလိုကြေးရွာအတွင်းလက်နဲ့ကြီးကြောက်ရောက်တာဟာပထမဆုံးအကျင့်ဖြစ်ပါတယ်။ဖရူဆိုမြို့နယ်အခြေဆိုင်အမှတ်14တာမြင့်စီရေးလေးကျင့်ကြောင်းကနေတိုက်ပွဲဖြစ်ပွားတာတွေမရှိဘဲကြေးရွာတွေဘက်ကလက်နဲ့ကြီးတွေနဲ့ပစ်ခတ်တာဖြစ်ပြီးမနေ့တုန်းကတရက်တည်းမှာပဲလက်နက်ကြီး6လုံးပစ်ခတ်ခဲ့တယ်လို့ Greenie အမျိုးသားကကွယ်ရေးတပ် KNDF တပ်ရင်း15ကထုတ်ပြန်ထားပါတယ်။စကိုင်းတိုင်းဒေသကြီးကလေးမျိုးအနောက်တောင်ဘက်စကန့်ရွာကမြေဖွားနှစ်ယောက်ကိုစစ်ကောင်စီတပ်ဖွဲ့တွေကတပ်ဖြတ်ပြီးနေအိမ်နဲ့အတူမိရှို့သွားပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာမနေ့ကမနေ့ပိုင်းတုန်းကစကန့်ရွာထဲကိုဝင်ရောက်လာပြီးတော့ရက်ရွာလူတို့ရဲ့အိမ်တွေကိုမိရှို့ဖျက်ဆီးပြီးရွာကနေထွက်ပြေးဖို့ပြင်ဆင်နေတဲ့မြေဖွားနှစ်ယောက်ကိုဖမ်းဆီးပြီးတော့အိမ်နဲ့အတူမိရှို့တတ်သွားတာဖြစ်တယ်လို့ဒေသခံတွေကခွန်နှုတ်တုံသတင်းဌာနကိုပြောပါတယ်သိဆုံးသွားတဲ့မိဖွားနှစ်ယောက်ကတော့အသက်65နှစ်အရွယ်အဖွားနဲ့အသက်14နှစ်အရွယ်မိတို့ပဲဖြစ်ကြပါတယ်။စက်ကောင်စီတက်ကရွာထဲကိုဝင်ပြီးမိရှုတဲ့အချိန်ရွာမှာကြံခဲ့တဲ့မတန်ဆွမ်းအမျိုးသားတစ်ယောက်ကလည်းဒီကနေ့အချိန်ထိရှာမတွေ့သေးကြလို့တေလားရှင်လားမသိရသေးဘူးလို့ CNO UCR ကထုတ်ပြန်ပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်ရေရှင်ကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးလာထွန်းကိုအမိမတိတနတ်သမားကပြစ်တတ်သွားပါတယ်။အောက်တိုဘာလ9ရက်နေ့ညဦးပိုင်းအချိန်တုန်းကပြစ်ခတ်တပ်ဖြတ်သွားတာလို့တရခန်တွေကရှမ်းနယ်အတန်းကိုပြောပါတယ်။တနတ်သမားတွေကဦးလာထွန်းကိုသုံးချက်ပြစ်ခတ်တာဖြစ်ပြီးမိုးကောင်းပြည်သူစေယုံကိုပို့ဆောင်ပြီးလမ်းမှာတည်ဆုံသွားရတာပါ။ဦးလာထွန်းဟာရေရှင်ကြီးရွာအုပ်ချုပ်ရေးမှူးတူဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တူလည်းဖြစ်ပြီးရွှေကင်းနီဆန်ဆက်ရိတ်ချွေနဲ့ထွန်ဆက်အငားလုပ်ငန်းလုပ်ကင်တဲ့စီးပွားရေးလုပ်ငန်းရှင်တူဖြစ်တယ်လို့နင်းစတူတွေကပြောပါတယ်။ရေရှင်အုပ်ချုပ်ရေးမှူးပြစ်ခတ်ခံရမှုနဲ့ပတ်သက်ပြီးတော့ပယ်ဖွဲ့စည်းကမှထုတ်ဖော်ပြောဆိုထားတာမရှိသေးပါဘူး။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးဒဝဲမြို့နယ်အရှိတော်ဒေသမှာပြီးခဲ့တဲ့ရက်ပိုင်းကစပြီးတော့နေ့စဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားနေတယ်လို့တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ကြဆုံးတာတွေလည်းရှိနေတယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ10ရက်နေ့ကစပြီးတော့တပ်အင်အား100နီးပါးရှိတဲ့စစ်ကောင်စီတပ်ကဒဝဲအရှိတော်ဒေသတဲစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ရေဝိုင်းနဲ့ပခတ်အင်းရွာတို့မှာတိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားလာတာပါ။အောက်တိုဘာလ10ရက်နေ့ကနေ3ရက်နေ့အထိ3ရက်အတွင်း
တွင် နှစ်ဖက် ထိတွေ့တိုက်ပွဲ အကြိမ်ရေ 6 ကြိမ် ထပ်မင်း ဖြစ်ပွားခဲ့ပါတယ် အဲ့ဒီတိုက်ပွဲတွေ အတွင် စစ်ကောင်စီ ဘက်က 9 ယောက် ထပ်မင်း သေဆုံးထားသလို ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေ ဘက်က နေလည်း ရဲဘော် တယောက် ကြာဆုံးခဲ့တယ်လို့ ဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေက ပြောပါတယ် တိုက်ပွဲကြောင့် ပခတ်ရေဝိုင်း ခေါင်တိုင်ပြင် ကင်းကုန်း မြင်းမတက် ပိနေချောင်းဟာမြင့်ကြီးစတဲ့ရွာတွေကဒေသခံတထောင်ကျော်ဟာဘေးလွရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ကရင်ပြည်နယ်နယ်စမြို့တမျိုးဖြစ်တဲ့မြောက်မတီမြို့မှာဒေသခံတွေပြစ်ခတ်ခံရလို့သုံးဦးသေဆုံးသွားရတဲ့နောက်ပိုင်းတရားဥပဒေစိုးမိုးမှုမရှိတော့တဲ့အတွက်အသက်အိုးအိမ်စီးစိမ်လုံးချုံမှုလည်းမရှိတော့ဘူးလို့မြို့ခံတွေကကေအိုက်စီကိုပြောပါတယ်။အောက်တိုဘာလ၂ရက်နေ့နဲ့၄ရက်နေ့တွေတုန်းက တိရခံတွေကိုပြစ်ခတ်မှုနှမှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီပြစ်ခတ်မှုမှာမြောက်တီမြို့ခံ၃ဦးသေဆုံးသွားခဲ့ရတာပါ။အောက်တိုဘာလ၂ရက်နေ့တုန်းကမြောက်တီမြို့ပေါ်အမှတ်၄ရပ်ကွက်ဒေါ်ရကျောင်းလမ်းမပေါ်ကံဘောစပန်တေကမနေဂျာဦးတင်မောင်အေးကိုတနတ်တမားတွေကဝင်ရောက်ပြစ်ခတ်တပ်ဖြတ်သွားပါတယ်။ဒါအပြင်ပြီးခဲ့တဲ့အောက်တိုဘာလ၄ရက်နေ့တုန်းကလည်းအမှတ်၄ရပ်ကွက်ဘန်းချံ၃
တ်ပြီးရွှေကုတ်ကုံမြို့တစ်ဘက်ကကာစီနိုလောင်းကစားလုပ်ငန်းရှင်လောက်ကိုင်းနေတူလို့ပန်းချံလာနေထိုင်သူတချို့ကပြောကြားနေပေမဲ့ KIC ကရင်တည်နှင်းဌာနအနေနဲ့တော့တီးခြားတည်ပြချက်မရရှိသေးပါဘူးပြီးခဲ့တဲ့စက်တင်ဘာလ3ရက်လဲဆိုင်ကယ်အငားယင်မောင်းတမနှုတ်ကိုတက်ပြက်ပြီးမော်တော်ဆိုင်ကယ်ကိုလူယူသွားတဲ့အမှုဖြစ်ပွားခဲ့ပါသေးတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကရီနီပြည်မော်ချီဒေသမှာကုန်စင်းသောအမြင့်ဆုံးစံချိန်တင်မြင့်တက်နေပြီးစံတအိတ်ချက်4သိန်းအထိဖြစ်နေတယ်လို့မြို့ကံပြည်သူတွေကပြောပါရယ်။ဘာလို့အခုလောက်ထိဈေးနှုန်းတွေမြင့်တက်သွားရတာလဲအပါအဝင်အသေးစိတ်အခြေအနေတွေကိုတော့သတင်းနဲ့မီဒီယာကိုရဲ့သတင်းဌာနကကိုစောပွေးရသတင်းပေးပို့ထားပါရယ်။လွိုက်ကော်ဒေါက်တမကြီးဘောလခဲလန်းကိုပြီးခဲ့တဲ့မေလကစပြီးပိတ်ဆို့ထားတာကြောင့်ကုန်စင်းနှုန်းတွေတဖြည်းဖြည်းမြင့်တက်လာရကနေအခုအောက်တိုဘာလမှာတော့အဆိုးဆုံးအခြေအနေထိကြုံနေရတာဖြစ်ပါတယ်။လန်းတွေပိတ်တာကအဓိကအကြောင်းရင်းတစ်ခုဖြစ်တယ်လို့မော်ချီမြို့နယ်အမျိုးသားတူကပြောပါတယ်။ဝါရှင်ဖက်ကကုန်ပစ္စည်းတွေအပေကနေလာနေဆိုအရင်တော့ကတော့ဒီမြို့ကဖက်ကနေလာတာပေါ့နော်ခုနပြောတဲ့ဒေါ်မာချီလန်းတောင်မိုးရင်ဖရူဆိုလန်းပေါ့ဒါပေမဲ့ဖရူဆိုလန်းတော့ပိတ်တာတော်လိုင်းရင်အစကတည်းကပိတ်တာပေါ့ဗျာ။အဲဒေါ်မာချီလန်းကြီးအဓိကလာတယ်ပေါ့နော်။နော်ဒေါ်မာချီလန်းပိတ်သွားတော့ဒီတော်ထဲကလန်းတလန်းရှိရပါတော့အဲအဲလန်းကကာဖြတ်လို့ရတယ်ဒါပေမဲ့အန်လေးအများလန်းဆိုးရပါဗျာအဲ့ဒီလန်းလည်းအခုပိတ်သွားရပါတော့တိုက်ပွဲကြောင့်ဒီစကောင်းစီစစ်ကြောင်းထိုးတာကြောင့်ပေါ့အဲ့တော့ကွန်ပျစီတွေကဒီနှစ်လထဲမှာအဲ့ဒီဖက်ရှင်ကိုဟိုရောက်ဖို့ကတိတ်မရှိဘူးပေါ့လက်တလုံးမှာအခြေခံစားတော့ကုန်တွေဖြစ်ကြတဲ့စံချန်း24ပြီတိတ်ကို4000ချက်ပေါ်ဆမ်းမွေးတိတ်ကို6သိန်းကျပ်ဝင်းကျင်စားအောင်စီတပိတ်တာကို3သိန်းကျပ်ကျဲဥတလုံး1500ကျပ်ကျဲတုန်ဤတပိတ်တာကို2000ကျပ်အစရှိတဲ့ဈေးနှုန်းတွေအထိမြင့်တက်နေတယ်လို့ဆိုပါတယ်ဒါအပြင်ကော်ဖီမေးအထုပ်သေးတစ်ထုပ်ကို1500ကျပ်ကိုတပိတ်တာ3သိန်း5000ကျပ်ဘီယာတန်ဘူးတဘူးကို2000ကျပ်ဆန်အရက်ကျန်1လီတာကို1800ကျပ်စားတဲ့ဈေးနှုန်းတွေအထိလည်းပေါက်ဈေးရှိနေတယ်လို့ဆိုကြပါတယ်မော်ချီမြို့နယ်အမျိုးသားတူကတော့ကိုယ်စင်းတော့ကြီးတာနဲ့ပတ်သက်လို့အခုလိုပြောပါရယ်ကားလေးလည်းသွားလို့မရအောင်ဆိုင်ကယ်တွေလည်းသွားလို့မရတော့တိတ်မရှိဘူးဒါပေမဲ့တချို့ကတော့ဒီဆိုင်ကယ်တွေနဲ့တင်ပို့ကြတာတော့ရှိတယ်အဓိကဘယ်ကနေကွန်ပျူစီတွေရလဲဆိုတော့ထိုင်ဖက်ကနေပြီးတော့ခမဖြူဖက်ကြောကိုအဲ့ဒီအနောက်ဖက်တန်းလင်းအနောက်ခြံကိုပို့ကြတာပေါ့ဗျာအာအဲ့ဒီဖက်ကနေဝင်တော့ထိုင်ဆန်ကတော့စိတ်သက်သာတယ်ကအာတတိယကြောရှိရမလားတအေးကိုအော်ဒါပေမဲ့ဒီဖိုင်နဲ့တွေ့ရင်တော့ဈေးများတာပေါ့ဗျာတသိန်းကျော်ဆိုဒါပေမဲ့အဲဒီ local ဖိုင်နဲ့လာတဲ့ဆန်ကြတော့၄သိန်းကြီးပါရှိတာဘူးအဲ့တော့ထိုင်းဆန်ကိုသူစားတယ်ပေါ့နော်ထိုင်းဆန်ကိုစောင့်တယ်ပေါ့ဒါပေမဲ့အဲ့ဒီမှာရှိတဲ့လူဦးရေနဲ့ရတဲ့ရိတ်ခါနေနဲ့တော့ဘလို့မှမတုံတော့နိုင်ဘူးပေါ့နော်ပြီးခဲ့တဲ့စက်တင်ဘာလအစောပိုင်းကစလို့ထိုင်းကရီနီ20လျှောက်မှာတိုက်ပွဲတွေပြင်းထန်လာတာနဲ့အမျှသ
သွင်းကောင်းတွေရက်ထားရပြီးလက်ရှိအချိန်မှာတော့ငွေကြေးချမ်းသာသူတွေတောင်လူတော်ဝယ်လို့မရတော့တဲ့အခြေအနေဖြစ်နေတယ်လို့ဆိုပါရယ်။မော်ချီမြို့မှာလက်ရှိတိုက်ပွဲတွေမဖြစ်သေးပေမဲ့လည်းစစ်ကောင်စီတပ်နဲ့ခရီးတော်လည်ရင်အားစုတွေထိုက်တိုက်ရင်ဆိုင်လျက်ရှိနေပြီးအချိန်မရွေးတိုက်ပွဲဖြစ်ပွားလာနိုင်တာကြောင့်ဒေသခံနဲ့စစ်ဘေးရှောင်ဥယျာဉ်တသိန်းကျော်တို့ဟာဘေးကျန်နဲ့ကျန်ဖြစ်န
စစ်တပ်ကအာဏာသိမ်းလိုက်တဲ့နှစ်နှစ်ခွဲကျော်ကာလအတွင်းနိုင်ငံတော်မှာရှိတဲ့မြို့နယ်အများစုမှာတော့လက်စစ်မီးပြတ်တောင်းမှုအစိုးရဆုံးအခြေအနေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကတာဝန်ထမ်းကိုပြောကြပါတယ်။အသေးစိတ်ကိုတော့မင်းဟန်တလာမောင်ကစူးစီးတင်ဆက်ပေးထားပါတယ်။လက်စစ်မီးရရှိမှုဟာအခုနောက်ပိုင်းကာလအတွင်းမြို့ပေါ်ရပ်ကွက်တွေမှာတရက်ကိုအချိန်
လောက်သာလျှက်စစ်မီပေးပြီးလျှက်စစ်မီကိုတော့တကြဲကို၄နိုင်ကျော်လောက်အထိကိုဖြတ်တောက်လာတာဖြစ်ပါတယ်ဒေသခံတဦးကလည်းလျှက်စစ်မီဖြတ်တောက်မှုကိုဆူဆူပြောပြောကြုံတွေ့နေရတာကြောင့်ပြည်သူ့ဘဝထိခိုက်နေတာမှုတွေများလာတယ်လို့တန်တင်တန်ကိုပြောပါတယ်လျှက်စစ်မီဖြတ်တောက်တာဆူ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 ဟိုအဝလူတွေလိပ်ပိတ်ခံနေရတယ်လျှက်စစ်မီကကြာလီဆိုးပြီးကြာလီဆိုးပြီးဖြစ်နေတယ်ဘွေချင်းရှိတဲ့လူတွေရေခဲတာတုံးတယ်မောင်ပန်းကတုံးတယ်ကွန်းတုံးတယ်အဲ့ဒါတွေတုံးဆုံးမှုရှိတော့ဘူးအဲ့လိုပဲမျက်စိပေါင်းလေးခလုံးနေလိုက်တာမီးသမီးအိုးဖြစ်မယ်ဟင်းအိုးဖြစ်မယ်အနေထားနဲ့အခုဟိုတဆူအိမ်ဆိုဆင်းမီးကိုမရှိဘူးလေဟိုထင်းမီးကိုအလို့ထားထားဝယ်ရတယ်မီးမီးကိုအလို့ဝယ်ရတယ်အဲကတိဉာဏ်သားကြီးဖြစ်တဲ့အခုလားလို့ဈေးမညာပိုင်းဆိုင်လည်းအလိုလိုပဲလူတွေဥမာဘုံပြင်စားတဲ့လူတွေကအစားအကုန်လုံးပေါ့ဒီဆက်စစ်မီးကိုအာကူလို့လောလောကလူတွေကအများကြီးမှနင်းလာမှုတွေဖြစ်တယ်လျှက်စစ်ဖြန့်ဖြူးရေးဌာနဟာပြီးခဲ့တဲ့ကာလကလျှက်စစ်မီပေးဝေမဲ့အချိန်တွေကိုအချိန်ကြာနဲ့ချပြမှုတွေရှိပေမဲ့လက်ရှိမှာတော့ပေးကျင်တဲ့အချိန်ပေးနေတာကြောင့်ချက်ဖို့ပြုတ်ဖို့ကအစားလုပ်ငန်းလုပ်ကံရတာတွေကိုပါပုံမှုခက်ခဲလာတယ်လို့သူကဆက်ပြောပါတယ်။စီးပွားရေးလုပ်ငန်းရှင်တဦးကလည်းလျှက်စစ်မီပြတ်တောက်မှုဆိုးဝါးလာတာကြောင့်လုပ်ငန်းကရရှိတဲ့အမြတ်ငွေတွေဟာဆိုရင်မီးစက်စီဖို့ဖြစ်သွားသလိုလုပ်ငန်းတွေမရတဲ့ရေးအတွက်ကြိုးပမ်းရုန်းကန်နေရတယ်လို့သူကဆက်ပြောပါတယ်။အဓိကပါအလုံးစုပေါ့လေဒီလျှက်စစ်မီးကိုမိတာတော့များတော့ဗောနော်လျှက်စစ်မီးကောင်းကောင်းမရတော့ SME တွေကလည်းအဲ့ရတဲ့အမြတ်ကဒီစီဘူးနဲ့ဟိုမီးစက်နှိုးတဲ့ဈေးတွေပြန်ပြီးဝင်သွားတာဗောအဲ့ဒါတွေကတော့သူတို့များတော့နည်းနည်းဟိုညီးကြတာဗောနော်တကယ်ကြီးများတာဗောနော်ဒါကြောဟိုအစမပြေကြောက်ဗောလေဒါပေမဲ့လုပ်ငန်းဆိုတာကဟိုမပြတ်အောင်ကိုလုပ်ငန်းမပြတ်အောင်လုပ်ထားတဲ့ရင်းနှီးထားတဲ့အရင်းကြီးတွေသူကပုံမှန်လည်းပတ်လို့ရရင်တော့အလုပ်ရှင်တွေကတော့လုပ်နေကြရတော့ပဲပေါ့နော်ဟိုအမျက်ကြီးမြက်ပြီးတော့ဟိုကောင်းကောင်းလေးမြက်တဲ့အလုပ်ကတော့နည်းနည်းထက်တော့ပေါ့နည်းနည်းရှားတော့ပေါ့ချက်စင်ပြီးပုံမှန်ရရှိမှုမရှိတော့တဲ့အတော့လုပ်ငန်းလည်းပတ်ရမှာအပူငွေတွေအကုန်ကျခံနေရတယ်လို့ထုတ်ကုန်တွေထုတ်လို့ရမှာလဲထုတ်လို့မှုဈေးတွေကတက်လာတာကြောင့်လုပ်ငန်းတွေကိုရှော့ချလုပ်ကင်နေရတယ်လို့သူကဆက်ပြောပါတယ်စစ်ကောင်းဆောင်ကတော့နိုင်ငံအတွင်းရှိလက်စစ်တအားလိုအပ်ချက်ရဲ့50ခန်းလုံးကိုတာဖြည့်ဆည်းနိုင်နေကြောင်းနဲ့အခုပြဿနာဟာလွန်ခဲ့တဲ့ဆယ်စုနှစ်အတွင်းအကောင့်တွေဖော်ဖို့ချိုးပန်းခဲ့တဲ့လျှက်စစ်တအားထုတ်လို့ရေးစီမံကိန်းကြီးတွေရပ်တန့်မှုတွေကြောင့်လို့အကြောင်းပြပါရတယ်။ပြည်သူတွေလျှက်စစ်မီပြတ်တောက်မှုအဆိုးအဝါဆုံးကြုံတွေ့နေရပေမဲ့စစ်ကောင်စီအုပ်ချုပ်ရေးရန်ရလည်းပတ်နေတဲ့နေပြည်တော်အပါအဝင်တိုင်းနယ်ပြည်နယ်ရှိအစိုးရအဖွဲ့ရုံးတွေကိုတော့24နိုင်လျှက်စစ်မီဖြန့်ဝေသွားဖို့ကိုယ်ပိုင်လိုင်းတွေတက်ဆင်ထားတာပါ။ကမ္ဘာပံရဲ့အဆိုအရမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေစူဝါတဲ့လက်စင်မီပြတ်တောက်မှုတွေနဲ့မူဝါဒအပြောင်းလဲတွေကြောင့်လည်းနိုင်ငံစီဝါရေးရာသပ်ပံထိခိုက်နေပြီးလူတဦးချင်းရဲ့ GDP ကလည်းကိုဗစ်ကာလမတိုင်မီကာလအောက်73ရာခိုင်နှုန်းလေးကိုရောက်ရှိနေတယ်လို့ပြီးခဲ့တဲ့နှစ်ဆပိုင်းမှာထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။